Matan Sandu Myadi, Lu Poesi Dwin, Shiyakin Geregabe, Nitalia Shijabare, Lu Poesi, Loema Dotimi Usaja, Pawentin Vinesaya, Sare Adasi Myajang, Matan Sandu Myai, Nizin Shindan Yadi Murudwin, Akakemia Yensan Jodri Nijayabi, Ludada U, Yashi Kansada de, Aquirogo, Tikanina Mumia, Pibosivare. A Joseph Pit, Matan Sandu Myadi, Lu Poesi Dwin. Amyani do bouncy power I move machine. Bepe can tie again, Sare, Sojurugo, Kanzani Jayabare. Cavacula the Maga Puegidi, Madan Sandu Mai, Tandu Nimia, Queerogo, a late hag you do apien. Madan Sandu Mai, Queemia Saya, Ulatamaga Convention go, Natan Chacune, December Sadoya Nedrin, Tamakebare. Cavacula the Maga Puegi, Muarane, Longazenogo, a Saint Mere Lisa Lina, Gendolia Shide. ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အနေဖြင့်မြန်မာနိုင်ငံသူနိုင်ငံသားမတန်ဆွမ်းသူများ၏အခွင့်အရေးနှင့်ဖွံ့ဖြိုးတိုးတက်မှုတို့ကိုအလေးထားဆောင်ရွက်လျက်ရှိသောကြောင့်မတန်ဆွမ်းသူများ၏အခွင့်အရေးများဆိုင်ရာကုလသမဂ္ဂကွန်ဗန်ရှင်းကို2009ခုနှစ်ဒီဇင်ဘာ9ရက်နေ့တွင်အတည်ပြုလက်မှတ်ရေးထိုးခဲ့ပါသည်။ ထို့အပြင်မတန်ဆွမ်းသူတို့၏အခွင့်အရေးတို့ကိုနိုင်ငံအနှံ့အပြားတွင်အသေးအချာအကောင့်ထဲပေါ်ဆောင်ရွက်နိုင်ရေးအတွက်မတန်ဆွမ်းသူများ၏အခွင့်အရေးများဆိုင်ရာအမျိုးသားကော်မတီကိုလုပ်ငန်းကော်မတီနှင့်နေပြည်တော်ကောင်စီနှင့်မြေအပါအဝင်တိုင်းဒေသကြီးပြည်နယ်အစဉ်ကော်မတီတို့ကို၎င်းအတည်တည်ဖွဲ့စည်းထားရှိပြီးဖြစ်ပါသည်။ လက်ရှိအချိန်တွင်မတန်ဆွမ်းသူများသည်၎င်းတို့၏ချို့ယွင်းအားနည်းချက်ကြောင့်ကိုဗစ်-19 ကာရောဂါ၏ဆိုးကျိုးသက်ရောက်မှုတို့ကို တာမန်ချိန်များတွင်လည်းမတန်ဆွမ်းသူများအနေဖြင့်ကျန်းမာရေးဆောင်ရှောက်မှု၊ပညာရေး၊အလုပ်အကိုင်နှင့်ရက်ရွာအတွင်းပါဝင်ဆောင်ရွက်ခွင့်စသည့်တို့တွင်နေပါသောအခွင့်အလမ်းများရင်ဆိုင်ရလိမ့်ရှိပါသည်။ နိုင်ငံတော်အစိုးရအနေဖြင့်ကိုဗစ်-19 ကာလအတွင်းမတန်ဆွမ်းသူများကြုံတွေ့နေကြရတဲ့အခက်အခဲတို့ကိုပြေလည်စေနိုင်ရန် ထောက်ပံ့ကြေးပေးအပ်ခြင်းကိုတဦးလျှင်3,000 ယခုနှစ်တွင်ကြားရောက်သောအပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနေ့ကိုဂုဏ်ပြုသောအားဖြင့်နိုင်ငံတော်အဆင့်နေပြည်တော်ကောင်စီနယ်မြေအပါအဝင်တိုင်းဒေသကြီးပြည်နယ်အဆင့်ဂုဏ်ပြုအခမ်းအနားများကျင်းပ။ အခုလိုမျိုးမတန်ဆွမ်းလူများနှင့်အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနေ့ကိုကျင်းပပေးခြင်းအပြင်မတန်ဆွမ်းသူတွေအတွက်ကိုစိတ်ခွန်အားဖြင့်တိုးပွားစေပါတယ်။ဘာလို့လဲဆိုတော့သူတို့အတွက်သူတို့ရဲ့စွမ်းဆောင်နိုင်မှုလေးတွေနဲ့စွမ်းဆောင်ရည်လေးတွေကိုအသိအမှတ်ပြုပြီးတော့အဲ့လိုနေ့တွေမှာပြသခွင့်ရှိမယ်သူတို့ရဲ့ရည်ချင်းတွေကိုနိုင်ငံတော်ကလည်းအသိအမှတ်ပြုပေးတဲ့အတွက်ကြောင့်မို့လို့နိုင်ငံတော်နဲ့တကွာတိုင်ကုံလုံးကိုအားလုံးကိုပေါ့နော်ကျေးဇူးတင်ပါတယ်ရှင်။ မတန်ဆွမ်းမှုအကျုံးဝင်စေဆောင်ရွက်ခြင်းသည်လူ့အဖွဲ့အစည်းငြိမ်းချမ်းရေးနှင့်တည်ငြိမ်လုံခြုံခြင်းတို့အတွက်မရှိမဖြစ်လိုအပ်ပါသည်။မတန်ဆွမ်းမှုအကျုံးဝင်စေဆောင်ရွက်ခြင်းသည်လူ့အဖွဲ့အစည်းငြိမ်းချမ်းရေးနှင့်တည်ငြိမ်လုံခြုံခြင်းတို့အတွက်မရှိမဖြစ်လိုအပ်ပါသည်။တိုးပြပါ၍ကိုဗစ်-19 ကာရောဂါအန္တရာယ်ကိုတုံ့ပြန်ရာတွင်၎င်း အနာဂတ်တွင်ရေရှည်တည်တံ့ခိုင်မြဲသောလူ့အဖွဲ့အစည်းဖန်တီးဆောင်ရွက်ရာတွင်၎င်း လူကုန်တိုက်ခါနှင့်အညီမတန်ဆွမ်းသူများလက်လန်းမီပေါင်းစည်းပါဝင်နိုင်ရေး မတန်ဆွမ်းသူများ၏အခွင့်အရေးများဆိုင်ရာအမျိုးသားကော်မတီကို မတန်ဆွမ်းမျိုးဆက်သစ်ပုဂ္ဂိုလ်များအပါအဝင်မတန်ဆွမ်းသူများအားလုံးနဲ့အတူယခုနှစ်တွင်ကြားရောက်တဲ့အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနေ့၏ဆောင်ပုဒ်ဖြစ်တဲ့ Leadership and Participation of Persons with Disability Toward an Inclusive, Accessible and Sustainable Post-COVID-19 World အားလုံးအကျုံးဝင်လက်လန်းမိပြီးရေရှည်တည်တံ့တဲ့ COVID-19 အလွန်ကဘာဖြစ်ပေါ်ရေးမတန်ဆွမ်းသူများဥဆောင်ပါဝင်စူးစမ်းပေးဟူသောဆောင်ပုဒ်နှင့်အညီလက်တွဲဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်းဂုဏ်ပြုတင်ဆက်လိုက်ရပါတယ်ရှင်။